အားလုံးမင်္ဂလာပါအလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက် entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဘာလို့ပြောရတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီစောက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အထူးသဖြင့်အမျိုးသားများသိကျင်ကြမယ့်အကြောင်းအရာလေးဖြစ်ပါတယ်။အမျိုးသမီးတွေအများစုကရွေးချယ်ခဲ့ကြတဲ့စံပြလင်္ကာရွယ်စားပုံစံများအကြောင်းကိုတင်ဆက်ပေးကြပါမယ်။အမျိုးသမီးတွေစိတ်နှစ်သက်ပြီးရွေးချယ်တဲ့စံပြလင်္ကာအရွယ်စားများအကြောင်းကိုတင်ဆက်ပေးခြင်းချိန်မှာအားလုံးရဲ့ကျန်းမာရေးကဏ္ဍအတွက်ခုလိုရာသီအပြောင်းလဲမှာဖြစ်ပေါ်တတ်တဲ့အေးမီယောဂါအကြောင်းကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရာသီပြောင်းလဲမှာဖြစ်ပွားတတ်တဲ့အီမီယောဂါအကြောင်းကိုတင်ဆက်ပြီးမှဆိုလို့ရှိရင်အမျိုးသမီးများအများစုနှစ်သက်ရွေးချယ်ခဲ့ကြတဲ့လင်္ကာအရွယ်စားပုံစံများအကြောင်းကိုဆက်တိုက်တင်ဆက်ပေးသွားမှာပဲဖြစ်လို့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိကြည့်ရှုအားပေးကြဖို့မေတ္တာရက်ခံကြပါလေ။ရာသီပြောင်းလဲမှာဖြစ်ပွားတတ်တဲ့အီမီယောဂါအကြောင်းကိုလေ့လာကြည့်အောင်။လူတိုင်းကတော့ဘဝမှာအနည်းဆုံးတစ်ခေါက်အီမီပူးကြမှာပါ။ရာသီအပြောင်းလဲမှာအီမီဖြားနာတာမျိုးဖြစ်တတ်ပြီးယောဂါလက္ခဏာမပြန့်ထန်သည့်တိုင်အောင်ခံစားရတဲ့သူအတွက်ရောအနိပဝင်ခြင်းကလူတွေအတွက်ပါစိတ်အနှောက်အယှက်ဖြစ်စေတဲ့ယောဂတစ်မျိုးပဲဖြစ်ပါတယ်။အေးမီယောဂာနဲ့ပတ်သက်ပြီးတည်တည်တိထိုက်တဲ့အခြေခံဘူးတုကျလေးတွေကိုဝေမျှပေးလိုက်ရပါတယ်။ဘယ်လိုကူးစက်တာလဲ။အေးမီလည်းဆိုရာဗိုင်းရပ်စ်ပိုးကောင်ဤတစ်ဆင့်ကူးစက်တာပဲဖြစ်ပါတယ်။ယောဂါကိုရှိတဲ့သူတယောက်နဲ့ထိတွေ့ဆက်ဆံမိတဲ့အခါသူတို့ကင်တွယ်ထားတဲ့အသုံးဆောင်ပစ္စည်းတွေကိုအသုံးပြုပြီးကိုယ့်ရဲ့နှာခေါင်းနဲ့ပါးစပ်ကိုပြန်ထိမိတဲ့အခါမျက်နှာတို့ပေါ်ပါမပါပဲနှာခြေချောင်းဆိုးလိုက်တဲ့အခါမှာယောဂပိုးတွေဟာလေထဲကိုပြန့်နှံ့ပြီးကူးစက်တတ်ပါတယ်။ဗိုင်းရပ်စ်ယောဂပိုးကကိုယ်ခန္ဓာထဲဝင်ရောက်လာတဲ့အခါကိုယ်ခန္ဓာအစနစ်ကဒီယောဂပိုးကိုတိုက်ထုတ်ဖို့အတွက်သွေးဖြူဥတွေထုတ်ပေးရပါတယ်။အဲ့ဒီအချိန်မှာနှာခေါင်းလေကြောင်းတွေရလာမယ်၊ချွဲတွေထလာမယ်၊ကြာလာတဲ့အခါမှာလူကအာကုန်ပြီးမောပန်းလာတတ်ပါတယ်။မုန်းမိတဲ့အခါမျိုးအဲကွန်ခန်းထဲမှာအမြဲထိုင်နေရလို့ဆိုတဲ့အကြောင်းပြချက်နဲ့တော့အေးမိတာမျိုးမဖြစ်တတ်ပေမဲ့အကြောင်းအမျိုးမျိုးကြောင့်အလွန်အမင်းပင်ပန်းတဲ့အချိန်စိတ်ပိုင်းဆိုင်ရာထိခိုက်တာဥပမာစိတ်ဖိစီးနေတဲ့အချိန်နှာခေါင်းလည်းချောင်းတက်မတဲတဲ့အချိန်မှာတော့အေးမိဖို့အလားလာပုံများတတ်ပါတယ်ဒါဆိုရင်ယောဂလက္ခဏာတွေကဘာတွေလဲလည်းချောင်းနှာခေါင်းရမယ်လည်းချောင်းနာမယ်နှာစီးမယ်မကြာခဏနှာချီတာအသက်ရှူသွင်းလိုက်တဲ့အခါနှာခေါင်းထဲကအချွဲတွေကလည်းချောင်းကိုရောက်သွားတာမျက်ရည်ပူကျတာမျိုးတွေကအေးမိတဲ့လက္ခဏာတွေပဲဖြစ်ပါတယ်ယောဂလက္ခဏာပြင်းထန်လာတဲ့အခါမှာတော့အပြင်းချမယ်ကြွက်သားတွေနာကျင်ကြိုက်ခဲမယ်ဒီလိုလက္ခဏာတွေကြုံတွေ့ရပြီးဆိုရင်တော့တုတ်ကွေးယောဂဖြစ်ဖို့ပိုများတတ်ပါလေခလေးများနဲ့အေးမိခြင်းနာစီခြင်းခလေးတွေဟာနှစ်ဆင်ပြန့်ပြန့်အားဖြင့်၅ကြိမ်ကနေ9ကြိမ်အထိအေးမိနိုင်ပါတယ်ကျောင်းမှာတခြားခလေးတွေနဲ့အမြဲထိတွေ့ဆက်ဆံနေရတဲ့အပြင်တစ်ခုခုကင်မိတိုင်းလက်ကိုတေချာမစေးတတ်တာကြောင့်ပုံမှုကူးဆက်နိုင်ပါတယ်ဒါအပြင်ခလေးတွေရဲ့ကိုယ်ခံအားစနစ်ကလူကြီးတွေထက်ပိုအားနည်းနေတဲ့အတွက်ယောဂါပုဒ်ကိုကောင်းကောင်းမတိုက်ဖြတ်ပဲမကကွယ်နိုင်တာဖြစ်ပါလေ။ဒါဆိုရင်ဘလို့ချိန်တွေမှာဖြစ်များတတ်လဲ။မိုးရင်းနဲ့ဆောင်းရင်းမှာဖြစ်များပြီးဩဂတ်စ်လကုန်နဲ့စက်တင်ဘာလအစောပိုင်းလောက်ကနေမတ်လနဲ့ဧပြီလမတိုင်ခင်ထိဖြစ်ပွားတော့ပုံပုံမြင့်တက်ပါလေ။ဆိုထိုင်းထိုင်းဖြစ်နေတဲ့ရာသီဥတုတွေမှာနှာခေါင်းဟာပုံပုံ၆တွေ့တဲ့အတွက်အေးမီယောဂါကူးစက်ဖို့ရခိုင်တော့ပုံများခြင်းလည်းဖြစ်ပါလေ။ဒါဆိုရင်ယောဂါဝေဒနာကိုတက်တာစေဖို့ဘာလို့လုပ်တယ်မလဲ။အေးမီဝင်နာကိုတက်တာစေဖို့နဲ့အလင်းများပြောက်ကင်းစေဖို့အတွက်ဆေးဆိုင်ကနေအိုက်ခဲကြိုက်ခဲပြောက်စေချောင်းစိုးပြောက်စေတွေကိုအလွယ်တကူဝယ်ယူပြီးတောက်နိုင်ပါတယ်။ယောဂါခံစားနေရတဲ့အချိန်မှာရေဓာတ်မဆုံးရှုံးအောင်ရေတွေကျက်စွတ်ပြုတ်ရေဒံပြာရေကိုပြားရင်နဲ့ရောပြီးတောက်ပေးတယ်ပါလေ။လက်ချောင်းနာတာကိုအမြန်တက်တာဖို့စားငံရေနဲ့ပါးစပ်ကိုတေချာပလုတ်ကျင်းပေးတယ်ပါလေ။အားကစားမှမှလုပ်ခြင်းဟာကိုယ်ခံအားစနစ်ကိုကောင်းမွန်စေတဲ့အတွက်အေးမီနာစီရပါဝင်တခြားသောယောဂါပိုးတွေကိုခန္ဓာထဲကိုအလွယ်တကူဝင်မလာနိုင်အောင်တားဆီးပေးနိုင်ပါတယ်တနေ့ကိုမိနစ်20မှ30အထိလမ်းမမှလျှောက်တာဂျင်ကိုမပြတ်မကွက်သွားပြီးအားကစားလုပ်တာခုချိန်မှာတော့ဂျင်မသွားသင့်ပါဘူးစပိတ်မကြာခဏစီးတာမျိုးပြုလုပ်ပေးပါအဓိကကတော့အေးမီနာစီဖြစ်တဲ့အချိန်မှာကောင်းစွာအနားယူပေးဖို့လည်းမတန်အရေးကြီးပါတယ်ယောဂလက္ခဏာတွေကဘယ်လောက်ထိကြာတတ်လဲဆိုတော့ယောဂကူးစက်ခံရတဲ့အချိန်အခါမှာပုံမှန်အားဖြင့်9ရက်ကနေ10ရက်အထိကြာမြတ်တတ်ပါတယ်ဒီချက်ပုံပြီးကြာနေမယ်ဆိုရင်တော့ကျွမ်းကျင်ဆရာဝန်တွေနဲ့တေချာပြတာပြီးကုသမှုခံယူတက်ပါလေ။တခြားသူတွေရဲ့သုံးဆောင်ပစ္စည်းတွေကိုထိတွေ့ကင်တွယ်ပြီးတိုင်းအပြင်ကပြန်လာတဲ့အချိန်တိုင်းလက်ကိုဆက်ပြန်တဲ့တေချာဆေးပေးပါ။နှာချီချောင်းစိုးတဲ့အခါမှာလက်ကင်ပေါ်ကိုအသုံးပြုပေးပါ။လူသားတိုင်းယောဂဘုရားကင်းရှင်းပြီးဒ
တရားပြောရှင်ပွဲနေ့ရက်လေးများကိုပိုင်းဆိုင်နိုင်ကြပါစေ။ဆက်လက်ပြီးတော့အမျိုးသားများအထူးစိတ်ဝင်စားကြမယ်။အမျိုးသမီးတွေအများစုကစိတ်နှစ်သက်ပြီးရွေးချယ်တဲ့စံပြလင်ကရွယ်စားပုံစံများကိုတင်ဆက်ပေးမှာဖြစ်ပါတယ်။သူတို့ကဘလောက်ကြီးမားကြိုက်တာလဲ။ဒါမှမဟုတ်ရှည်ရှည်လေးကိုကြိုက်တာလား။တုတ်တုတ်ရှည်ရှည်ကြိုက်တာလားဆိုတာကိုလေ့လာကြည့်အောင်။မိမိရဲ့အင်္ဂါအရွယ်စားသေးငယ်နေလို့ယောက်ျားမပြီးသားလို့ခံစားရပြီ။အားမလို့အားမရဖြစ်ကစိတ်ထဲမှာစလို့စနောက်ဖြစ်နေပါလား။ဒါဟာလဲတချို့အိမ်ထောင်တဲ့ယောက်ျားတွေအပြင်ယောက်ျားလေးတော်တော်များများတိတ်ပြီးကြောက်ကြဆိုးရင်တက်တဲ့ပြဿနာတရက်လည်းဖြစ်နေပါလေ။အများစုကလူသမီးတွေဟာအင်္ဂါအရွယ်စားကြီးမားခြင်းကိုလိုချင်တောင့်တတယ်လို့ကောက်ချက်ချပြီးကိုယ့်ရဲ့လက်ရှိအင်္ဂါအရွယ်စားပေါ်ကျင်းနှံ့မှုမရှိစိုးရိမ်ကြောက်ကြနေတတ်ကြပါလေ။ခုချိန်မှာတော့ University of New Mexico နဲ့ The University of California တို့ကလည်းသူတို့သုတေသနပြုလုပ်ထားတဲ့အချက်အလက်တွေကိုထုတ်ပြန်ခဲ့ပြီးဖြစ်ပါလေ။မြေပြင်ကွင်းဆင်းလေ့လာမှုအရသုတေသနပညာရှင်တွေဟာ 3D အမျိုးသားအင်္ဂါပုံစံများကိုအမျိုးသမီးများအားပြသပြီးတော့မိမိတို့စိတ်နဲ့တက်တဲ့အရွယ်စားကိုရွေးချယ်စေခဲ့တယ်လို့ဆိုပါတယ်။အဆိုပါသုတေသနအစည်းအဝေးမှာကယ်လီဖိုးနီးယားဒေသကအမျိုးသမီး85ယောက်အထိပါဝင်ခဲ့ပြီးအသက်အားဖြင့်18နှစ်မှ65နှစ်အရွယ်ရှိအမျိုးသမီးတွေဖြစ်တယ်လို့လည်းသိရပါတယ်။အဲဒီအမျိုးသမီးအသီးသီးကလည်းလိင်ပိုင်းဆိုင်ရာအတွေ့အကြုံရှိထားကြသူများဖြစ်ပါတယ်။အဲဒီအမျိုးသမီးတွေကိုအမျိုးသားအင်္ဂါပုံစံ33မျိုးအထိပြသခဲ့တယ်လို့သိရပါတယ်။အဆိုပါအင်္ဂါများ၏အရှိအရွယ်စားများကတော့လေးလက်မှတ်ကလည်း 8.5 လက်မှတ်အထိလုံးပအရွယ်စားမှာဆိုရင် 2.5 လက်မှတ်ကလည်းခွန်လက်မအထိစီစဉ်ပြလာထားပြီးစိတ်နှစ်သက်ရာကိုရွေးချယ်စေခဲ့ပါတယ်။အဆိုပါရွေးချယ်မှုမှာနှမျိုးရှိပြီးရေရှည်သက်သက်တဲ့အရွယ်စားနဲ့တညတာနှစ်သက်တဲ့အရွယ်စားကိုရွေးချယ်စေခဲ့တယ်လို့လည်းသိရပါတယ်။အဲဒီသူတေသနမှာအမျိုးသမီးအများစုဟာရေရှည်ရွေးချယ်မှုအဖြစ်မျက်မျက်အရှည်ဖြစ်ပြီး 6.3 လက်မနဲ့လုံးပအရွယ်စား 4.8 လက်မကိုရွေးချယ်ခဲ့ပါတယ်။တညတာပျော်ရွှင်မှုအတွက်ကတော့ရွေးချယ်မှုအဖြစ်အရှည်အရွယ်စား 6.4 လက်မနဲ့လုံးပအရွယ်စား9လက်မကိုရွေးချယ်ခဲ့တယ်လို့သိရပါတယ်။အမျိုးသမီးအများစုကပြမျက်တမ်းမှာအရွယ်စားကိုပဲပုံပုံနှစ်သက်ကြပါတယ်။အရာကြီးမားတဲ့အရွယ်စားကိုတော့တစ်ချိန်တစ်ခါတော့ဒါအတွေ့အကြုံရှိလို့ကြပါတယ်။အစမ်းသဘောမျိုးတော့စမ်းကျင်ကြတယ်လို့သိရပါတယ်။အဓိကကတော့သူတို့ကိုအထွတ်အထိပ်ရအောင်ပို့ဆောင်ပေးနိုင်ရင်သူတို့အတွက်ပိုအဆင်ပြေတယ်လို့လည်းဆိုကြပါတယ်။အရာကြီးမားတဲ့အရွယ်စားမျိုးကိုတော့ရွေးချယ်မှုနည်းကြပြီးရေရှည်မှာတော့နှစ်ဦးစလုံးအတွက်အဆင်ပြေမဲ့တက်တော့တက်တာရှိစေမဲ့အရွယ်စားကိုလိုချင်တက်မှတ်ကြပါတယ်ဟုသူတေသနပညာရှင်တွေကဖော်ပြခဲ့ပါတယ်။သူတို့ရွေးချယ်ခဲ့ကြတာကတော့အများစုက 6.3 လက်မနဲ့လုံးပအရွယ်စား 2.8 လက်မကိုရွေးချယ်ခဲ့ကြပါတယ်။ဒါပေမဲ့တညတာပျော်ရွှင်မှုအတွက်စမ်းသပ်ခြင်းနဲ့အရွယ်စားတော့ 6.4 လက်မနဲ့လုံးပအရွယ်စား9လက်မကိုရွေးချယ်ခဲ့ကြပါတယ်။အများစုရဲ့အဆိုအရပုံမှန်ရွယ်စားကိုကတက်တက်ကြပြီးတော့အကြီးမားတဲ့အရွယ်စားကိုတော့တစ်ခါတည်းမှာအတွေ့အကြုံပြတ်တာလိုချင်ကြတယ်လို့ဆိုကြပါတယ်။ထို့အတွက်ကြောင့်မိမိလင်ကအရွယ်စားနဲ့ပတ်သက်ပြီးစိုးရင်ကြောက်ကြမှုဖြစ်နေကြတဲ့အင်းအောင်ရှင်မျိုးသားတွေအတွက်အဆိုပါစစ်နတ်ရလာအရာစိတ်ကျဉ်းနှံ့စရာဖြစ်ပေါ်ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။